ိုက်ဆိုသောဝန်ဆောင်မှုလုပ်ငန်းဆိုရင်2016ခုနှစ်ဇွန်လကနေစတင်တည်ထောင်လာပြီးအဓိကရည်ရွယ်ချက်ကတော့ဒီ application ကနေဧည့်သည်တွေကိုကိုယ့်အိမ်ကကားလိုမျိုးအန်တီကင်းစွာနဲ့အဆင်ပြေချောမွေ့စွာကြိုပိုပြီးတော့ဝန်ဆောင်မှုပဲဖြစ်ပါတယ်။ဒီ application ကိုတော့ဘယ်လက်ကင်ဖုန်းမှဆို Android နဲ့ iOS ကနေရယူနိုင်ပါတယ်။ Oway Ride က mobile based application ပေါ့လေ။အဓိကတော့လောလောဆယ် taxi တွေကိုခေါ်ပေးတာပေါ့။ taxi driver တွေရဲ့ consumer တွေကိုနှစ်ခုချိတ်ပေးတာပေါ့။အခုလောလောဆယ် consumer တွေက taxi ခေါ်ရမယ်ဆိုလို့ရှိရင်အပြင်ဝင်သွားရတယ်ဈေးတွေညှိနှိုင်းရတယ်အဲ့ဒီအတွက်အခက်အခဲတွေဖြစ်တယ်ပြီးတော့အကြာကြီးလည်းစောင့်ရတယ် taxi သမားတွေအတွက်ကကြတော့သူတို့အတွက်ကတစ်ရက်ကို job စီအများကြီးမရဘူးလောလောဆယ်ကပုံမှန်အဖြစ်ဆိုရင်တော့တစ်ရက်ကို၄ခုကနေ၈ခုရတယ် Oway Ride ကိုတုံးလို့ရှိလို့ရှိရင် up to 40 transaction ရတာပေါ့အဓိကကတော့အကြောင်း၃ခုချောင်းပေါ့ခင်ဗျာတစ်အချက်ကျတော့ကျွန်တော်တို့ကဒီ driver နဲ့ကားတွေကိုကျွန်တော်ကသေချာစစ်ဆေးထားတာပေါ့လေအဲ့တော့ကျွန်တော်တို့ programmer မတင်ခင်ကားတွေကိုစစ်ဆေးတယ်နောက် driver ကိုကျတော့အချက်၃ခုလောက်တာပေါ့တစ်ခုကျတော့ကျွန်တော်တို့ရဲ့ driving record ကိုကျွန်တော်ကြည့်တယ်ဒုတိယတစ်ချက်ကျတော့ကျွန်တော်တို့ရဲစခန်းထောက်ခံစာကိုကြည့်တယ်တတိယတစ်ချက်ကျတော့ကျွန်တော်တို့ training နေပေးတာပေါ့နောက်တစ်ခုကျတော့ကျွန်တော်တို့ရဲ့ဒီ security feature ကလမ်းသွားနေတဲ့အခါလုံးမှာကျွန်တော်တို့ဝန်ဆောင်မှုတွေပေးတာပေါ့အဓိကကတော့ခီးပီးတာတဲ့အခါမှာကျွန်တော်တို့က trip record တွေကိုဒီ customer က driver ကကျွန်တော်စီရောရောက်လာတဲ့အတွက်ကြောင့်အကယ်၍တခုခုလမ်းမှာပျောက်ဆုံးတာဖြစ်ဖြစ်လမ်းမှာတနေရာကိုဖြစ်ဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ကပြန်ပြီးတော့ပြောပြနိုင်တာပေါ့လေခင်ဗျာ Oway Ride ကဒါ technology နဲ့လောက်ထားတာ mobile based application ဖြစ်တဲ့ကြောင့်ကျွန်တော်တို့အဓိကထားတာတော့ကျွန်တော် Facebook တို့ social media အဓိကထားတာပေါ့လေနောက်တစ်ခုကျတော့ကျွန်တော်တို့ဒီ shopping malls မှာကျွန်တော် counter တွေရှိရပါဘောအဲ့ရနေတဆင့်လူတွေကလာပြီးတော့မေးမြန်းတာတွေဖြေချလို့ရပါတယ်နောက်တစ်ခုကျွန်တော်တို့ call center လည်းကျွန်တော် set up လုပ်ထားပါတယ်အကယ်၍ဒီ application ကို download လုပ်ပြီးတော့ဖုန်းဆက်ပြီးတော့မေးချင်လည်းမေးလို့ရပါတယ်ကျွန်တော် business for facility long term အတွက်ဆိုရင် every business ကအချက်၃ချက်အရေးကြီးတယ်ခင်ဗျပထမဆုံးအရေးကြီးဆုံးကကျွန်တော်တို့ရဲ့ customer တွေဒုတိယအရေးကြီးဆုံးကကျွန်တော်တို့ရဲ့ employees တွေတတိယအရေးကြီးဆုံးကမှကျွန်တော်တို့ရဲ့ profit ပေါ့ခင်ဗျကျေ shareholder တွေအတွက်ပါခင်ဗျအဲ့ဒီ sequence တိုင်းကျွန်တော်တို့သွားမယ်ခင်ဗျဒုတိယကျတော့ကျွန်တော်တို့ရဲ့ addressable market size ပါခင်ဗျ market ကဘယ်လောက်ကြီးလဲဆိုတော့မတည်ရပါဘူးခင်ဗျဒီနှစ်ခုကကျွန်တော်တို့အတွက်အရေးကြီးတဲ့အချက်နှစ်ချက်ဖြစ်ပါတယ်ပုံပုံပြီးပြည့်စုံပြီးစိတ်ဝင်စားဖွယ်ကောင်းသောစီးပွားရေးအချက်အလက်တွေကိုရယူခြင်းနဲ့ဆိုရင်တော့ www.bankofbank.com/ideacandoo ကို click တစ်ချက်သာနှိပ်လိုက်ပါဒါမှမဟုတ် YouTube ထဲဝင်ပြီး idea candoo channel လို့ရိုက်ထည့်လိုက်ရုံပါပဲအကျေးဇူးအထူးတင်ပါတယ်ခင်ဗျ